အမျိုးသမီးများမှရေးသားပေးပို့သောနာနေရန်ဝတ်တရင်စကားဖေဗူအာရီလ20ကြီးမြတ်သောသမားတော်အိုငါဝိငင်ထာဝရဘုရားကိုကောင်းကြီးပေးလော့ကျေးဇူးတော်အပေါင်းကိုမမေ့လျော့နှင့်တင်၏အပြစ်အလုံးစုံတို့ကိုဖြေလွှတ်၍တင်၏အနာရောဂါရှိသမျှတို့ကိုလည်းပျောက်စေတော်မူ၏နံပါတ်103မြောက်သောစာလံအပိတ်ငယ်1မှ3ကျမသက်18နှစ်အရွယ်တုန်းကယနေ့အထိကျမမရှင်းပြနိုင်သည့်ပရမဆုံးပေါ်လာသည့်ဖျားနာခြင်းလက္ခဏာကိုခံစားခဲ့ရသည်ညာဘက်လက်ချောင်းများမှတောက်လျှောက်လက်မောင်းအထိပြေးသွားသည့်ဆုရှသည့်ခံစားမှုတစ်ခုအဖြစ်စတင်ခဲ့သည်ထို့နောက်ကျမလက်မောင်းသည်တင်းကျုံသွားခြင်းစတင်ပြီးမြဲမျောပြီးလဲကျသွားသည်ထိုနေ့ညနေနောက်ပိုင်းတွင်အလားတူထိတ်လက်မပွဲကောင်းသည့်ထိုးနှက်ခြင်းသည်သူ့ဘာသာသူပြန်ဖြစ်လာခဲ့သည်ချက်ချင်းပင်လင်ပထမဖြစ်ပြက်ပြီးတွင်ကျမအတော်ဆူဆူဝါဝါအော်ဟစ်လိုက်ဒီမှာကြီးစိုးပြုတ်ပြီးတယောက်လောက်ကျမတို့ဒီမှာအကူအညီလိုအပ်နေတယ်သူမရဲ့တန်ကိုအိမ်နီးနားချင်းတချို့မှတုံ့ပြန်သည်ကျမပြန်တရိယာလာစီရင်အလုံးမှာကျမ၏ကိုပေါ်တွင်ရေများဖြန်းပေးကြသည်သို့သောဒုတိယထိုးနှက်ခြင်းအပြီးတွင်ဆေးရုံကရင်ပေါ်တွင်ရောက်ရှိနေသည့်အနေအထားဖြင့်နှိုးလာသည်ဤဖြားနာမှုကနေဖြစ်ပေါ်လာသည့်အဖြစ်ပြက်နှစ်ခုစလုံးသည်ကျမကိုအလွန်မှပင်အာရုံနေသွားစေသည့်ခံစားမှုဖြစ်စေသည်လာပေါင်းတော်ကြာကျမ၏ကိုယ်အလေးချိန်ကြဆင်းသွားခဲ့သည်ကျမ၏လက်မောင်းတွင်ရှိနာကျင်မှုသည်အလွန်ကြီးမားပြင်းထန်သည်အမှန်မှာစုံနေသည့်မျက်နှာသုတ်ပေါ်ဝါမှရေကိုပင်ငှိယိုဖို့မနိုင်လောက်အောင်ကျမ၏လက်မောင်းသည်အလွန်မှပင်အားနည်းလာသည်ကျမခွန်အားများအလုံးကပျောက်ဆုံးသွားသည်ထို့အပြင်ကျမခေါင်းနောက်ဘက်သည်ရေများလှုပ်ရှားနေပြီးလေပြင်းအောက်ပိုင်းသို့ဖြတ်သွားသလိုမျိုးခံစားရသည်ကျမ၏ညာဖက်ချမ်းသည်ဘယ်ဖက်ထက်ပူအားနေသည်လမ်းလျှောက်သည့်အခါကျမ၏ဒူးအနောက်ဖက်ချမ်းသည်နည်းနည်းလေးချင်းနေနေသလိုမျိုးပုံမှန်မဟုတ်သည့်ခံစားမှုမျိုးရှိသည်တေချင်းသို့မဟုတ်တွက်ချပါရတစ်ခုမဟုတ်တစ်ခုကျမမျောလင့်နေရသောအချိန်၏အကြောင်းကျမ၏အသက်တာအိမ်မဲမေးမိန်သွားသည်ဤကဲ့သို့အချိန်၏တစ်လျှောက်လုံးဖြစ်နေတော်လေဘုရားရှင်၏သားသမီးများကျမအတွက်ဆုတောင်းပေးကြသည်နောက်တစ်နှစ်တွင်ကျမသည်ကောလိပ်ကျောင်းသို့တင် जा ဖို့တက်ရောက်နိုင်ခဲ့သည်ကျမအားနည်းနေသေးတော်ညာလေကျမဘေးတွင်ဘုရားရှင်ပါရှိခြင်းနှင့်အတူကျမတက်တာဆက်လက်သွားဖို့ကျမစိတ်ပိုင်းဖြစ်ထားပြီးဖြစ်သည်ဘုရားရှင်၏တာသမီးများဆုတောင်းချက်ကျောင်းတွင်ကြွေးသောအသည့်အရွက်အစားအစာနှင့်အတူတကွနောက်ဆုံးတွင်ကျမယောဂပျောက်ကင်းစီတွေကိုကျမတစ်ထစ်တခြားယုံကြည်သည်နေ့တိုင်းဘုရားရှင်သည်ကျမ၏ခွန်အားကိုအတိတ်တပံပြန်ဖြစ်စေသည်ဘုရားရှင်ကိုချီးမွမ်းသည်အဘယ်ကြောင့်ဆိုသောယခုကျမအသက်44နှစ်ရှိပြီဖြစ်သည်ကျမမကြမ်းမာမှုကိုယူဆောင်လာသည့်ပြင်းထန်ပြီးဒုက္ခပေးသည့်အဖြစ်အပျက်များတို့သည်ဘယ်သောအခါမှမပြန်လာတော့ပါ။ကောင်းတွင်ထူးဆန်းသည့်ခံစားမှုမျိုးလည်းပျောက်သွားပြီးအိမ်တွင်သူ့မဟုတ်ခြံထဲတွင်ဖြစ်ဖြစ်အလုတ်ကြိုးစားလုပ်နိုင်သည်။အမှန်တကယ်ဘုရားရှင်သည်ကြီးမြတ်သည့်သမားတော်ဖြစ်သည်။ကျမ၏အနာရောဂါများကိုပျောက်ကင်းစေသည်။ဖျားရှင်သည်ကျမအတွက်ပြုတ်လို့ပေးခဲ့သောကြောင့်တဖြည်းဖြည်းနဲ့မှန်မှန်သင်၏ခွန်အားအတိတ်တပံပြန်ဖြစ်စေဖို့သူ့ကိုယုံကြည်ကိုးစားပါ